ဖြစ်ပါလဲ။ဟုတ်ကျမချက်အောင်ထိသွားတာ။ခင်ဗျားစီးနေပြန်ပြန်မအောင်လို့ကြောက်ချင်တူတခုခုဖြစ်ခင်ဗျားသိပဲ။ကျွန်တော်နဲ့ဟင်မန်နဲ့ရိုးရတဲ့တငယ်ချင်းတွေမဟုတ်ကြတော့ဘူးလေ။ကျွန်တော်တို့နှစ်ယောက်ကနှစ်ဖက်လူကြီးတွေကိုနားပေါက်ထားပြီးသားလေဦးလေ။အခုချိန်မှာဟင်မန်ကိုကိုကြီးလက်ထပ်မယ်ဆိုရင်ဟင်မန်လက်ခံမယ်။ဇိုင်းဇာယုံပြီပြီ။လူကားဆိုတာတမီးကအခုမှတိလာမှာမဟုတ်ဘူး။ဟိုငယ်ငယ်လေးကတမီးတို့တိလာ။ဒီကောင်စိတ်ပေါက်ပြန်ပြီညီတို့တခုခုအန်ရပေးပါဆိုလို့ပြောနေတာဟုတ်ပါတယ်ခင်ဗျားတို့ကိုချစ်တယ်မလားချက်ကစားတယ်ကြည့်ကစားဦးကိုမှကလေးနှစ်ယောက်တော့ဘယ်နဲ့နှစ်ယောက်မလဲတယောက်တည်းပါရတမီးလေးကတယောက်တည်းရှိတာပါဒီကောင်လေးကခင်ဗျားသားမဟုတ်ဘူးမဟုတ်ဘူးမိန်းမပါလာတဲ့မယေပါသားမျက်နှာမရှုပ်လို့ခတ်လို့ဦးဖောင်းဟုတ်ပြီဟုတ်ပြီဟေ့ပါဒီမသမီးခန်းနဲ့ပါလို့တနကလေးမင်းညအမေလို့လားကွာတနကလေးခင်ဗျာချက်ချက်ခိုင်းနေဟုတ်လားနော်ဟိုကျွန်တော်လည်းပြောတော့ထွက်တော့အောင်လုပ်တယ်။မင်းကပြန်ခွာပဲ။ကျွန်တော်ကလည်းအခုတခါမှဖြစ်ဘူးတော့ခံဝန်းကြောက်တယ်မို့။လေးမျိုးကြီးတို့ဂျုံးရနေတဲ့မုတ်ဆိုးမာတို့တစ်ခုလက်တို့အပြိုကြီးတွေစင်းပြူစုတာ။အဲ့ဟာကြီးတို့ငါတို့ဝင်အောင်ပြီ။အေးရအေးကြောင်အမက်ချွေချွေဆိုင်မကောင်းဘူးလား။ဆင်းရဲဆန်းလေး။အရောဝန်းနေချစ်ခွဲချက်ကောင်းလို့ပါရှင်။ဟေးဒီမှာလေးเจเรียอาฉิงจาบิอถุกูปิดတော့မင်းอ่ะဘာဖြစ်လို့သူ့ကိုစပိန်နဲ့ဝင်တက်ရလဲမမြင်လို့ပါမောင်နေရင်းငါဘဝလင်းပေးပါခွေ